မျိုးသားနေတပတ်တာလူလူလှုပ်ရှားမှုဖြစ်ပါရမီရှင်လိုင်းနဲ့ Omni Focus ရှင်လိုင်း15လိုင်းကိုမစီးနှင်ကြဖို့ရန်ကုန်မြို့ကဆင်ရနာရှင်စန့်ကျင်ရေးတပိတ်အင်အားစုတွေကလှုံ့ဆော်နေပါတယ်စစ်တပ်ပိုင်းနဲ့စစ်တပ်နဲ့ဆက်နွယ်နေတဲ့ရင်လိုင်းတွေကိုမစီးနှင်ကြဖို့လှုံ့ဆော်တဲ့ဘူးတပိတ်ပထမနေ့လူဝင်မှာ20ခေါ်မှာပဲ Omni Focus ရှင်လိုင်းရဲ့ဥက္ကဋ္ဌအာနာရှင်ဟောင်းဦးနေဝင်ရဲ့မြေဖြစ်သူဦးကျော်နေဝင်ကသူ့ရဲ့ရင်လိုင်းတွေပေါ်အခြေအနေလိုက်လံမေးမြန်းပါတယ်ဦးကျော်နေဝင်ရဲ့အခုလိုတုံ့ပြန်မှုဟာလူတို့ကိုစိန်ခေါ်ပြတာဖြစ်တယ်လို့ဘူးတပိတ်လှုပ်ရှားမှုမှာဥဆောင်ပါဝင်တဲ့တက္ကသကျောင်းသားဟောင်းများအင်အားစုမှကိုနန်းလင်းကပြောပါတယ်။မနေ့ကသူကြီးကြပဲ Omni Focus ရဲ့ကျွန်တော်တို့ဥက္ကဋ္ဌပေါ့ဗျာ။အာနာရှင်ဦးနေဝင်မြီးကိုယ်တိုင်ကဆင်းပြီးတော့မှသူတို့ရင်လိုင်းကတော့ဟိုစီးနေကြလို့ပုံမှန်ရှိတယ်။ပုံမှန်တိုင်းပဲ AGC ပဲဆိုတာမျိုးပြန်တုတ်ပြန်ပြရတယ်ပေါ့။ဒီတုတ်ပြန်မှုကဘာကိုပြတယ်လဲဆိုရင်နံပါတ်1အချက်ကတော့ဟိုဒါလူတို့ကိုစိန်ခေါ်တာ။ဘာမင်းတို့ဒါကိုငါတို့ကားတွေကိုငင်းပယ်လို့မရပါဘူး။ရှောင်လွှဲလို့မရပါဘူးဆိုတဲ့ဟာမျိုးပေါ့နော်။ဒါပြီးတော့ဒါလူတွေကဒီလှုပ်ရှားမှုတွေပေါ့အာယုံရောက်မနေပါဘူးဒါကောက်ယူမိပဲဆိုတဲ့ဟာကိုဒါစိန်ခေါ်ပြတာဖြစ်လို့နောက်ချက်ကကြတော့ပါလဲဆိုတော့တို့ရဲ့စိုးရင်မှုပေါ့ဆိုတော့ဒီလှုပ်ရှားမှုတွေကိုတို့ကိုလာပြီးတက်ရောက်တိခိုက်လာမှာစိုးရင်နေဆိုတော့ပြရတယ်ပေါ့လေနိုဝင်ဘာ28ရက်နေ့ကနေဒီဇင်ဘာ4ရက်နေ့ထိပြုလုပ်မဲ့ဒီတပတ်တာလှုပ်ရှားမှုမှာရန်ကုန်ကတက္ကသကျောင်းသားဟောင်းများအင်အားစုနဲ့မြို့နယ်တပိတ်ကော်မတီတွေရန်ကုန်ချင်းဆိုင်တက္ကသိုလ်ကျောင်းသားတက်မကတွေ LGBT community ရန်ကုန် Youth Association of သင်ကန်းကျွန်းမြမလေးပါ Alliance ရေပွဲပြည်သူအကျိုးပြုလူငယ်အဖွဲ့အစည်းစားတဲ့တပိတ်အင်အားစု6ခုကပူးပေါင်းဥဆောင်ပြုလုပ်တာဖြစ်ပြီးမနေ့ကနိုဝင်ဘာ28ရက်နေ့ပထမနေ့မှာတော့လူထုကပူးပေါင်းပါဝင်မှုရှိတာတွေ့ရတယ်လို့သူကဆက်ပြောပါတယ်။ဒီလှုပ်ရှားမှုဟာတပတ်တာဆိုပေမဲ့အခုလိုဆေးရနာရှင်တောက်တိုင်ကိုထိခိုက်အားနည်းစေမဲ့နောက်ထပ်လှုပ်ရှားမှုတွေဆက်လာဖို့ရှိတယ်လို့ကိုနန်းလင်းကပြောပါတယ်။ဒီလိုင်းနေရဲ့တနည်းတော့ဟာ30နဲ့330ကျော်မှာရှိဒီလိုင်းတစ်လိုင်းကတနည်းတော့ပုံပဲ။အဲ့တော့ကျွန်တော်တို့ခုဒီလိုင်းစုစုပေါင်း15လိုင်းပေါ့။ကုမ္ပဏီတစ်ခုရဲ့ဒီလိုင်း15လိုင်းဆိုရင်ဒီကောင်လေးတနည်းကတော့300နဲ့ရှိရှိတပတ်တာဆိုရင်တော့စဉ်းစားလာကြည့်တော့ကျွန်တော်တို့ချင်းဒိုင်းစီ15လိုင်းကိုပြည်သူ့ဘာညီညွတ်တဲ့ပိတ်ပေါင်းနိုင်တယ်။အောင်းထောင်းနဲ့ချီပြီးတော့နင့်လာတယ်။ဒါတစ်ချက်ပေါ့။နောက်တစ်ချက်ကကျွန်တော်တို့အခုဆိုရင်ကျွန်တော်တို့တောရဲတောင်ထဲမှာကျွန်တော်တို့ရဲဘော်တွေဟိုပီလီရဲရဲဘော်တွေကပင်ပန်းခံပြီးတော့ဟိုတိုက်ပွဲတွေပြင်ဆင်နေတာရှိလို့မြို့ပေါ်မှာလည်းလှုပ်ရှားရင်းနဲ့ဟလာဖမ်းဆီးခံထိန်းသိမ်းခံရရှိတယ်။ဒီလိုမျိုးကျွန်တော်တို့ဖမ်းဆီးခံရထိန်းသိမ်းခံလိုက်ရတာကျွန်တော်တို့ရဲ့ဒီတော်လိုင်းရဲဘော်တွေဖမ်းဆီးခံထိန်းသိမ်းခံရတာနဲ့ကျွန်တော်တို့ရဲ့လူတွေကိုထိန်းနိုင်ပြီလို့အဲစစ်ကောင်စီယူဆနေပုံရတယ်။ဒါကျွန်တော်တို့လူတွေကငါတို့ကတိုက်ပွဲပုံစံအနည်းမျိုးမျိုးနဲ့မင်းတို့အာနာပီဆန်နေတဲ့နေ့စဉ်စားဝတ်နေရေးအတွက်ရုန်းကန်နေတဲ့ခေါင်းစဉ်အောင်ပါလေမင်းတို့ကိုတန်းတဲ့ချီပြန်ပီဆန်နေတယ်မင်းတို့လုံအောင်အုပ်ချုပ်ရေးမရစေအောင်မင်းတို့ကတော့ရွံမုံနဲ့ပုံလုံးနာတယ်ဆိုတဲ့ဟာတွေကိုပြသနိုင်ဒီပြုံရှားမှုကနေပြီးတော့နောက်တစ်ခုကျွန်တော်တို့ဒေါ်လိုင်းဒီတနိုင်ငံလုံးကဒီလက်ရှိစစ်ကောင်စီကိုဆန့်ကျင်ကြတဲ့ဒေါ်လိုင်းအင်အားစုတွေကဒီမျိုးသားနေကနေစပြီးတော့နောက်ထပ်တော့ပြည်သူတရလုံးပါဝင်နိုင်တဲ့လှုပ်ရှားမှုတွေပေါ်ဆောင်နိုင်ဖို့အပြင်းထန်ကြိုးစားကြတယ်ကျွန်တော်ပြောရဲပါတယ်ဒီနေရာနေပြီးတော့အဲ့ဒါပါလဲဆိုတော့ဒီမျိုးသားနေဒီကနေ့ကနေစပြီးတော့ဒီနောက်လာပိုင်းတွေအတွင်းမှာနောက်ရက်ပိုင်းတွေအတွင်းမှာကျွန်တော်တို့ကလူလူပေါ်ဝင်နေလှုပ်ရှားမှုပြိုင်လုံးကြီးတခုပြီးတခုပေါ်ဆောင်သွားဖို့ရှိပါတယ်ဖြစ်လာပါလိမ့်မယ်။ရန်ကုန်မြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကဆေးရနာရှင်စန့်ကျင်ရေးလှုပ်ရှားမှုမှန်သမျှကိုပိုက်ဆိုင်တိုက်ရှာဖွေဖမ်းဆီးတပ်ဖြတ်နေတဲ့ကြားကလူငယ်တွေကကြောက်ကြားတပိတ်တွေဇက်တိုက်ပစ်လို့ပြီးဆေးရနာရှင်ကိုဆက်လက်အန်တုနေပါတယ်။ဒီကနေ့မနက်ပိုင်းမှာလည်းရန်ကုန်ခရိုင်ဘဂဒါနဲ့အကဒါကျောင်းသားအဖွဲ့တွေပူပေါင်းပြီးရန်ကုန်မြို့မှာဆေးရနာရှင်အလို့မရှိကြောင်းဆန္ဒပြခဲ့ကြပါတယ်ခင်ဗျာ။